အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဆိုင်ခွန်ဒီပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မောင်ရင်ညီလေးကိုထားတယ်လိုက်လားမလိုက်လားမသိဘူးကျွန်တော်သဘောကျရယ်ပေါ့နော်လိုင်းဘောကကျွန်တော်မောင်ထဲဆိုင်ရလားမသိဘူးကျွန်တော်ချစ်လို့တဲ့ပေါ့နော်လက်ဆောင်ပလက်အဲကျွန်တော်ဒီနေ့ပြပြမယ့်အကြောင်းအရာကတော့ကျွန်တော်ကလည်းလာပြီးတော့မှမေးကြတဲ့အကြောင်းအရာလေးပြပြပေးမယ်ဒါကတော့မေဆောမာလာတီဗီပေါ့နော်အမေဆောမာလာတီဗီနဲ့အမေအီရဲ့နဒီနဲ့ပေါ့နော်အာဘာကွာလဲတဲ့အဲ့လိုမျိုးဘာကွာလဲလို့မေးကြတယ်ဒီမှာဒီမစ်ဆရာကြီးလည်းဒီမစ်ဆရာကြီးကလည်းပြောနေတယ်တဲ့အဲဒီမစ်ဆရာကြီးကလည်းပြောတယ်ပေါ့နော်ဘယ်လိုပြောရမလဲဟိုမေတော်ကကြီးတယ်ဒီမေတော်ကပို့လို့ပြီးတော့မှထက်တယ်အဲ့လိုမျိုးပြောကြတယ်ပေါ့နော်ကျွန်တော်လည်းပြောတယ်ဒါကကျွန်တော်ပြောချင်တဲ့ဟာကလေဘယ်လိုပြောရမလဲဟိုမင်းဖခင်နဲ့ငါဖခင်နဲ့ချမလားဆိုတဲ့ပုံစံမျိုးဖြစ်နေတယ်ပုံစံမျိုးဖြစ်တယ်ပေါ့နော်ကျွန်တော်ပြောတဲ့ဟာလေးကဒါဆိုရင်တော့ဘာလို့ဆိုလိုရလဲဆိုတော့သဘောပေါက်မှန်းတူပါတယ်အမေဒီအမေအဆက်ကိုမပြောခင်အမေရှေးဖြစ်နေနောက်ဖြစ်နောက်ရှေးကဖြစ်တဲ့ပုံစံရှေးကဖြစ်တဲ့ပုံကုန်နဲ့နောက်ကဖြစ်တဲ့ပုံကုန်ဒါပဲกว่าလိမ့်မယ်ဒါပဲกว่าမယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်ဒီဘက်မှာဘောနော်အရှိကကျွန်တော်တို့မြတ်စွာဘုရားကိုပွင့်ခဲ့တယ်အရှိကပွင့်ခဲ့တဲ့မြတ်စွာဘုရားအခုပွင့်တယ်ကျွန်တော်တို့ဂရမမြတ်စွာဘုရားရှင်ပွင့်တယ်ဂရမမြတ်စွာဘုရားဒါကလည်းဘုရားပဲအရှိကဘုရားကလည်းဘုရားပဲအခုလက်ရှိဟိုဘရနိပန်ဆန်တော့လည်းဘုရားကလည်းဘုရားပဲနောက်ပွင့်မဲ့မြတ်စွာဘုရားဟိုရီမီဒီယာမြတ်စွာဘုရားရှင်လည်းမြတ်စွာဘုရားပဲမြတ်စွာဘုရားကမြတ်စွာဘုရားပဲအရှိဖြစ်တာနဲ့နောက်ဖြစ်တာနဲ့ကွာတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်အဲ့လိုမျိုးပဲအမေအီယန်နဒီဆိုတော့ကျွန်တော်နန္ဒကာမေတော်ကြီး၄ပါးထဲမှာနန္ဒကာဒေဝီအစင်ရတဲ့မေတော်ပေါ့နော်ဒေဝီအစင်ရတဲ့မေတော်ရှားမေတော်တွေကတော့အရင်တော့များပါတယ်ဒါပေမဲ့လို့ကျွန်တော်တိတ်တော့မှတ်တော့မထားဘူးဘာလဲဆိုတော့တကယ်အရေးကြီးတဲ့မေတော်လောက်ပဲကျွန်တော်မှတ်တာလေနော်မေတော်၄ပါးရှိတယ်မေတော်၄ပါးမှာတကယ်ကိုဒေဝီအစင်ရတဲ့မေတော်ဆရာတော်ကြီးတွေတကယ်ကိုဘုန်းတော်ကြီးခဲ့တဲ့ဆရာတော်ကြီးတွေမေတ္တာပို့တဲ့မေတ္တာပို့တဲ့နှုတ်ကနေပြီးတော့မှပေါ့နော်တကယ်ကိုဘယ်လိုပြောရမလဲဟိုမေတ္တာပို့ပေးတဲ့မေတော်ကြီး၄ပါးပေါ့နော်အမေဝိမလဒေဝီအမေဤတကားဒေဝီအမေအီယန်နဒီအမေအီယန်နဒီ၄ပါးပေါ့နော်ဒါကတော့ကိုယ်တိုင်ကိုကြမေတ္တာပို့ပေးတဲ့ငကားမေတော်တွေပေါ့နော်နဲ့ငကားခမဲတော်တွေကတော့မပြောတော့ပါဘူးတိလို့မလို့ထင်လို့ပေါ့နော်အဲ့ဒါကအရှိကဖြစ်တဲ့မေတော်တွေအမေစောမလာတီဗီဆိုတာနောက်ကဖြစ်တာလားအဲ့လိုမျိုးလည်းမဟုတ်ဘူးအမေဆိုတာလည်းတတ်တော်ရာကျော်ကြီးရင်တယ်ဒါပေမဲ့ဘယ်လိုမျိုးဂုံပုတ်ကိုဘယ်လိုနော်ဒါကတော့ကျွန်တော်တိုက်ခိုက်ပြီးတော့ပြပြတာမဟုတ်ဘယ်လိုမျိုးဂုံပုတ်ဒီမှာကွာတလေဆိုရင်ဒါကတော့တိမှာပဲဟုတ်တယ်မလားရေရှည်မှာဟိုတကယ်ကိုဒေဝီနဲ့အမေဆိုတာလည်းကျွန်တော်တိုက်ခိုက်ပြီးတော့ပြောပြတာမဟုတ်ဘူးเนาะကျွန်တော်ပြောပြတာသဘောပေါက်မှလို့ထင်ပါတယ်အမေဆိုလည်းတကယ်ဘောကရီရှာနဂါဒီရဲ့မေတော်ကြီးပဲလေနောက်တယ်မလားမေတော်ကြီးလို့ပြောလို့ရတယ်ဒါပေမဲ့ဒီနေ့မှကျွန်တော်ပြောချင်တာကအမေဆောမာလာဒေဝီအမေဆောမာလာဒေဝီရဲ့ဆက်တရားပြောလဲဆိုတော့ကျွန်တော်တို့အမေဆောမာလာဒေဝီရဲ့ဆောင်းရှောက်မှုပုံစံမျိုးရှိတယ်ဆိုတာပြောပြလို့လဲဆိုတော့နံပါတ်1ရှမ်းနဲ့ဆက်ရမယ်အဲ့ရှမ်းနဲ့ဆက်တဲ့သူကနောက်ထပ်အမတော်မမြစိန်ကနေပြီးတော့မှသူ့ကိုဆောင်းရှောက်တယ်ဒီမြေတိုင်နှင်းရှင်တွေကသူ့ကိုဆောင်းလျှောက်တယ်ဒါမဲ့ရှမ်းတိုင်နှင်းရှင်တွေနဲ့အဆက်ပါမယ်ဒီမြေအဆက်တွေကဆောင်းလျှောက်တယ်အဲ့လိုမျိုးဆိုအမေဇောမလာဒေဝီရဲ့အဆက်အနဲ့ဖြစ်တယ်လို့ပြောလို့ရအောင်အဲဒါကြောင့်မို့ဟိုဆရာကြီးပြောကြတယ်အမေဇောမလာဒေဝီရဲ့အဆက်ရှမ်းနဂါအဆက်လို့ပြောတာကဘာလဲဆိုတော့ရှမ်းအဆက်နဲ့ဆောင်းလျှောက်မှုကဒီမြေပုံကိုတခုဖြစ်နေတဲ့အတွက်ကြောင့်ဒါကအမေဇောမလာဒေဝီ